မင်္ဂလာပါသမောချန်နယ်ရဲ့ထူးခြားဆန်းများကဏ္ဍကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်နေကွေးတဲ့အရာမတော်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 ကလည်းကမ္ဘာအရှားပါဆုံးဖြစ်တဲ့ငှက်အထိပ်ပါဝင်တဲ့တောင်အမေရိကကအရှားပါဆုံးတရိတ်ဆန်ဆဲကောင်းချောင်းကိုတက်ဆက်ပေးစင်ပါတယ်ဟုတ်ကဲ့အစီအစဉ်မစမီကျမတို့ရဲ့ The Mon TV ဆိုတဲ့ channel အသေးလေးကို subscribe မလုပ်ရသေးဘူးဆိုရင်တော့ subscribe လေးလုပ်ပြီးတော့အားပေးခဲ့ပါဦးနော် channel link ကိုတော့ description ရော comment မှာပါချပေးထားပါတယ် channel အသေးလေးကို subscribe လုပ်ပြီးဆိုရင်တော့ကျမနဲ့အတူ video ကိုအဆုံးထိကြည့်လိုက်ကြရအောင်နံပါတ်၁၀ကလောင်ပကူအီယာမကုန်းလိပ်ကုန်းလိပ်ကြီးတွေဟာကြောရိုရှိတရားရီထဲမှာတက်တန်အရှိဆုံးပဲဖြစ်ပါတယ်ပြည်မြတက်တန်100ကျော်နေနိုင်ပါတယ်စံချိန်တင်နိုင်ခဲ့တဲ့တကောင်ကတော့152နှစ်ပါဒါပေမဲ့ကလောင်ပကူကျုံးမှနေထိုင်တဲ့လိပ်တွေထဲမှာဆိုရင်တော့ချားစ်တာဝန်ရောက်လာခဲ့တဲ့1835ခုနှစ်တည်းကရှင်သန်ခဲ့တဲ့တက်တန်ရဲ့လိပ်ကြီးတွေရှိနေနိုင်တယ်လို့ယုံကြည်နေကြပါတယ်ဒီလိပ်တွေဟာကမ္ဘာအကြီးဆုံးကုန်းလိပ်တွေဆိုလည်းဟုတ်ပါတယ်အားပေးကျော်ရှင်းနိုင်ပြီးတော့ပေါင်950ကျော်အထိအလေးချိန်ရှိနိုင်ပါတယ်။ဒါဝင်တို့ခေတုံကဂလာဘတ်ကိုကျုံးပေါ်မှာဖြန့်ကျက်ကျက်စားခဲ့တဲ့လိပ်ပေါင်း 25,000 ခန့်ရှိပါတယ်။ဒီလိပ်တွေကိုအစားအစာဖြစ်ပင်လယ်ဓားများ၊တင်မောသားနဲ့ကုန်းတွေတွေက1818-19ရာစုတွေမှာအမဲလိုက်ခဲ့ကြပါတယ်။ဒါကြောင့်လိပ်ပေါင်း 3,000 လောက်တက်ခံခဲ့ရတယ်လို့ခန့်မှန်းရပါတယ်။ဒီကျုံးမှာဥကာပေါက်တဲ့တရိတ်ဆန်မဟုတ်တဲ့ဒေါ်ဝဲ၊ခွေး၊ကြောင်၊ကြွက်၊စိတ်နဲ့ကျွဲရီဟာသူရဲ့အစာရည်စာနဲ့ဥတွေကိုအမြဲလိုလိုချင်းချောက်နေပါတယ်။80ခုနှစ်မှာတော့လက်ကောင်ရည်3000ကျော်သာရှင်ကျန်ပါတော့တယ်။ဒီလေးရဲ့မျိုးကွဲများစွာဟာလည်းမျိုးတွန်းသွားပါပြီ။ဒါပေမဲ့တချို့ကတော့ကြမ်းကြမ်းခံနေတော့ဖြစ်ပြီးတော့တချို့ကတော့ပြန်လည်ပြီးတော့အရေအတွက်များလာပါပြီ။အခုခေတ်မှာဆိုလို့ရှိရင်တော့ကုန်းလိပ်ပေါင်း2000ကနေ2000ခွဲအထိကျုံးပေါ်မှာရှင်သန်နေထိုင်ကြရဲလို့ခန့်မှန်းရပါတယ်။တောင်အမေရိကမှာတမကတကဘာလုံးမှာပါရှားပါတဲ့တရိတ်ဆန်မျိုးစိတ်ဖြစ်ပါတယ်။နံပါတ်၉ Albatross လှိုင်းတုံးပင်လယ်ငှက်ဂလာဘဂိုကျွန်းမှာပဲနေထိုင်တဲ့တရိတ်ဆန်ဖြစ်တဲ့ Albatross ပင်လယ်ငှက်တွေဟာအတောင်ဖြတ်ရင်တော့အလျား2မီတာခွဲအထိရှိနိုင်တဲ့ငှက်ကြီးမျိုးတွေပါ။အတောင်မှာရှိတဲ့လှိုင်းလိုတဲ့တန်းလေးကြောင့်ဒီနာမည်ကိုရလာတာပါ။ Albatross တွေဟာဆိုရင်တော့ကျွမ်းကျင်တဲ့လေဟုန်စီးငှက်တွေဖြစ်ပြီးသူတို့ဘဝရဲ့အချိန်အများစုကိုသမုဒ္ဒရာထက်မှပြန်ဝယ်ရင်းကုန်ဆုံးကြပါတယ်။စိတ်ဝင်စားဖို့ကောင်းတဲ့တစ်ချက်ကတော့မဲလိုက်ချိန်မှာကားပြတဲ့ကားခွက်တွေပါနှုတ်သီးကိုဆက်ဝိုင်းလို့လှဲတာနှုတ်သီးချင်းထီတာကောင်းညိတ်တာနွားလိုအော်အားတွေပါဝင်ပါတယ်ဇုံတွေတွေဟာတစ်ပွားလုံးမဲလိုက်ကြပြီးတော့အမတွေကအကာအကွယ်မရှိတဲ့မြေပြင်ပေါ်မှာတလုံးသာဥပါတယ်ဒါကသူတို့ရဲ့နေပါလာတဲ့အကောင်ရင်ကိုထိခိုက်သွားစေပါတယ်ခမင်းကြီးအရာကတော့ဒီငါပေါင်း5000ကနေ9000ထိတဘောအတိုင်းစက်စားနေကြပြီးတော့မဲလိုက်တဲ့ဇုံတွေပေါင်း12000ထိရှိနိုင်ပါတယ်ဒီအရေအတွက်ကစိတ်ပူစရာမရှိဘူးလို့ထင်ရပေမဲ့ဒီငှက်တွေဟာဂလာဘဂိုတစ်ခုတည်းမှာပဲစက်စားကြတာဖြစ်ပြီးတော့ရာသီဥတုပြောင်းလဲတာငါးအနော်ကျော်ဖန်းစီတာစတဲ့အမြဲလိုလိုရှိနေတဲ့အန်ဒီယာတွေကြောင့်နှစ်အနည်းငယ်အတွင်းမှာအကောင်ကြီးဟာ9000ကနေရာခဏန်းထိကျဆင်းသွားနိုင်ခြင်းရှိပါတယ်နံပါတ်၈ပနာမန်တရံရွှေဖားပနာမန်ဒီယံရွှေဖားဟာကော်ဒရတာတောင်ပေါ်ကမိုးတက်တောင်းတဲ့တိမ်တတော်တွေမှာကျဆားနေထိုင်တဲ့ရှေးအောင်ဖားလေးတွေပါ။အနောက်ဘက်စန်ထရယ်ပနာမားကနေပြီးတော့စန်ထရယ်အမေရိကထိကိုကျဆားကြပြီးတော့အရန်ရန်ကိုလည်းတင်းနေပါဗျ။5စင်တီမီတာဝန်းကျင်ရှိပြီးတော့စနစ်ဂရန်တာလေးပါတယ်။အင်မတန်လေးရှားပါတယ်။ရှားလုံးလို့မျိုးတွန်းသွားပြီလို့တော့မှထင်ခဲ့ရတဲ့အထိပါပဲ။ပနာမန်ဒီယံရွှေဖားတွေဟာနေပတ်မှာကျဆားကြတာကြောင့်ဝင်းနေငှက်လို့တာယက်ဒရိတ်ဆန်တွေရဲ့လွယ်ကူတဲ့အစားအစာလည်းဖြစ်ကြပါတယ်။ဒါပေမဲ့သူတို့ရဲ့တောက်ပါတဲ့အရောင်ကတတိပီးချက်တစ်ခုပါသူတို့ရဲ့အရေးပြားဟာစားမရင်အစိတ်တက်ပါတယ်ဒါကြောင့်မေးတိုက်ရိတ်ဆန်တွေတောင်းဆိုရင်တော့မစားရပါဘူးတခြားတရမိုင်းအတွက်ကတော့ဒီဖားလေးတွေဟာအကောင်သေးပြီးတော့လှပပေမဲ့တည်စီနိုင်ပါတယ်နံပါတ်9အမေဇုန်ရေနွားအ
Amazon Januari ha, Januari music leguma, a day song Januari ba. Canauma, Colombia Nangane, Venezuela Nangan Bawi, Oricono Jawan de Ga, Nitri Dima, Jasanke Jabari. Time, a male Kayana, Januari Gawi ha, Jaguelu Niba, Chetwanke Bio, Taga Triavo Rama, Imitan Kakere Gala, Chetwanke Bari. Through ye atane, Jawari, Gordon, a series of Mosuri ye, Nessi Jasan, Tekayabari. Amazon Januari ha, Tignate and Sabi me, Dress and Nila, Mashaba be me. အပြည့်ပြည့်ဆိုင်ရာသဘောဝထိန်းသိမ်းအဖွဲ့ကနေမြို့တုံးကန်နေမြို့စိတ်အဖြစ်သတ်မှတ်ထားပြီးတော့ဘရာဇီးနိုင်ငံပတ်ဝန်းကျင်ထိန်းသိမ်းစောင့်ရှောက်ရေးဝင်ကြီးကနေလည်းမြို့တုံးမှုအနေနဲ့ဂျုံနေရတဲ့ဒရိုက်ဆန်စင်တွင်ထားပါတယ်။ထောင်900ခုနှစ်သုံးကတည်းကဘရာဇီးမှာရှင်နွားတွေကိုအမဲလိုက်ခြင်းဟာတရားမဝင်ပါဘူး။ဒါပေမဲ့တိမ်မွေပြီးဆက်စုပ်တက်တဲ့ဒရိုက်တွေဖြစ်တာကြောင့်မ
ha, don't ya kilo tea, lady and she nine be all, near the mark, mommy dante, she nine mare. Namatao, Elago, a ranger. Elago, a ranger music ha, Brazil and Yamada, Jessari, Tama, Miazado, music dating at the Cuba, Dinger ha, Shaba Luna Tao. I use the idea, you don't get any, yes, Emma, and the Yapia can't have a body. Just I are the diary, yes, some show lamuja, a gang in a lari, and you say the diga, the cuba. Banan Pugune, Elago Pinari Mabe, Triana Mari. Gansura ga, I did Dari ha, the top young demo, and Yazon de Dari Pinia, Dazame, you don't get any Pinia, Rashimaro, Elago, and Ranga Gangi, don't say Gana, she be all, the great of Yazi, Pinia Jabari, Abu Bine, the Mazone, Abu Bai, so the Dorima, Drogo, Triana Mari. ตอมีหลองเจียนเจ้าตะตอรีเปียงนาลาဖြစ်ပြီးတော့ญาติอุรุเปียงเล่ลากะလေအနေနဲ့ပြေးနိုင်ပါတယ်ဒါကြောင့်ဘရာဇီကတတော်တတော်များများကိုပြန်လဲထိန်းသိမ်းနေပါပြီဥပမာမူရီစီဂီဟာစနစ်လိုနေရာမျိုးပါအသက်တိုးလာတဲ့ကျဆိုင်းရာဒေသတွေဟာအကောင်ရေရောကြလာတာကိုထိန်းသိမ်းထားနိုင်ဖို့မျှော်လင့်ပါတယ်နံပါတ်5ကိုရန်လာယုံရှေးဦးမြောက်ကိုရန်လာယုံရှေးဦးမြောက်တွေဟာတောင်အမေရိကကဖော်ရည်တဲ့ရှေးဦးမြောက်မျိုးစ
Mariba. A gong in the yellow bait and eighty, two jar dog gave me. Omia swap, you can take the Nangayaza, a gong apian little one lag a barry. Time made through ya, you don't get any sharp music pinnado, Mabe. A gong in the tongue again, she be all. To take out domo de boha, send it to jump your pump beer gang in Jalaba. Tata make Kamaboga, a sharp bazo, she um your music pinnaba. Jimmy Liriha, Sakona Ansagani, Nasali Ansati, Lizin Shinai Biro, Talamagani, Sanalamati, a Shishinai Mari, Amigaro, Sanegani, Sangalamava. Now Omyazo Lube, a songsa the Rariva. A theory, in Saturday, a county joy met the Ravarigo Savari. A Bioino, through a county the Ravarango Savari. Through yet Shilia, Duliare, Latan, Latanine, Jimmyone about we, the countine, the Chandri, Bagoni, Bonin Yari Tigo, Taibari. ဒီမျိုးတွေဟာသူတို့မိသားစုနဲ့အစားအသောက်ကိုဝေမျှစားတောက်တတ်ပေမဲ့မိသားစုအပြင်ကသူတွေနဲ့ကတော့လုံးဝမဝေမျှတတ်ပါဘူး။ဥပမာညောင်ပေါလီတွေဟာသူမိပါရီမွေးခြင်းတွေစီကစားကြရီကိုစားနောက်ပြီးတော့အလေတုတ်တတ်ပါတယ်။နံပါတ်၄အော်ရီနိုကိုမိချောင်းအော်ရီနိုကိုမိချောင်းတွေဟာသူတို့ရဲ့တခြားညီအကိုမိချောင်းတွေလောက်ဒီနေ့ခေတ်မှာလူသိမများပါဘူး။ ကိုလံဘီယာနိုင်ငံဗင်နီဇွဲလားနိုင်ငံတွေမှာတွေ့ရပြီးတော့အထူးသဖြင့်အော်ရီဂိုနိုမြစ်နဲ့မြစ်လက်တက်တွေမှာတွေ့ရပါတယ်။စကုန်းနဲ့20ရာစုနှစ်တွေမှာမိချောင်းတရေအတွက်အမဲလိုက်ခံရတာကြောင့်ဒီမိချောင်းတွေဟာမြို့တုံးကန်တွေဖြစ်သွားခဲ့ပါတယ်။ဒီနေ့ခေတ်မှာတော့အမဲလိုက်တာအပြင်မိချောင်းငယ်လေးတွေကိုအရှင်ဖမ်းပြီးကုန်သွယ်ကြတာကြောင့်တောင်အမေရိကရဲ့ထိတ်တန့်တားရဲဟာအကောင်ကြီးငါးရာခန
ဒီကနေ့ကျွန်တော်တို့ရဲ့ဒီဇိုင်းတွေကိုတင်ပြပေးမယ်။ဒီဇိုင်းတွေကဟာဆိုရင်တော့20နှစ်ပြည့်အထိတောင်အရှိရှိပါတယ်။ထိုင်မဲ့အလွန်ကျော်အမဲလိုက်ခံရတာကြောင့်အဲ့လောက်ကြီးတဲ့မိချောင်းကိုဒီနေ့ခေတ်မှာတွေ့ရဖို့ကတော့မဖြစ်နိုင်သလောက်ပါပဲ။မိချောင်းတွေဟာအသားစားတရဝါတွေပါ။အရွယ်ရောက်မိချောင်းတွေဟာငှက်ငါတို့တိုက်တရဝါတွေနဲ့ရှင်းနေတရဝါတွေကိုအဓိကစားတော့ပါတယ်။မိချောင်းငယ်လေ
Number 3, Makang Suwa Asipa. Makang Suwa Asipa, Tamamho, Rabba Kanenga, Pani Lilu Dijari, Pamuzeha,
အစေရှိဖပြံမျိုးစိတ်ဖြစ်ပြီးတော့အယူစီယံမှာအနေအောင်ဆက်တမတ်ခံထားရတဲ့မြို့တွန်းကနေဖားမျိုးစိတ်ပါဗင်နီဇွဲလားနိုင်ငံတောင်ပိုင်းကရပါကန်နန်ဒေတာက10စတူရန်ကီလိုတောင်မရှိတဲ့တောတောင်တွေမှာနေထိုင်ကျစားကြပါတယ်တခြားအစေရှိဖပြံမျိုးစိတ်လိုပဲဒီဖပြံဟာလည်းအင်မတန်အစိတ်ပြင်းပါတယ်အစိတ်ကိုဘရိုမာလင်အပင်ကိုဆိုင်းရကနေရရှိပါတယ်ထုံချောင်းတဲ့ရွှေတူတာတွေအဲကောင်ထွက်တဲ့အညစ်အကြေးတွေတော်မိတွေကြောင့်ဒီဖားမျိုးစိတ်ရဲ့ကျစားရဒေတာဟာပျက်စီးလို့နေမှာဖြစ်နေပါပြီဒါအပြင်အိမ်မွေးတိရစ္ဆာန်အဖြစ်ကုန်သွယ်မှုတွေကြောင့်လည်းမြို့တော်မဲ့အနေနဲ့ကြုံနေရပါတယ်ဒီနေ့ရဲ့အကောင်းဆုံးစွာကိုတင်ဆက်ပေးရတော့မယ့်အချိန်မှာဒါကတော့ဘယ်ငှက်အလှပြဝဲကိုပဲပြန်ပြန်မဆုမမရနိုင်တဲ့ငှက်ပါဒါကဘာငှက်လဲတောင်အမေရိကကငှက်တာဟုတ်ရဲ့လားဆက်လက်ဆောင်ကြည့်လိုက်ကြပါဦးနံပါတ်1ရှူပယ်ဒိုင်နိုဆော၏အကုန်မျိုးတွန်းသွားပြီလို့ကျမတို့တွေထင်ထားခဲ့တာတော်တော်ကြာမှာပဲတကယ်ကအဲ့လိုမဟုတ်ဘူးဆိုတာကျမတို့သိရပါပြီဒိုင်နိုဆောအများစုဟာငှက်တွေအဖြစ်အဆင့်ကဲပြောင်းလဲသွားကြတာပါအခုကျမတို့မြင်နေရတဲ့ငှက်ဟာဆိုရင်တော့အဲ့ထက်ကတကောင်လို့ပြောလိုက်ရင်တန်တရားဝင်စရာအကြောင်းမရှိပါဘူးရှူပယ်ငှက်မျိုးစိတ်ဟာအရှေ့အာဖရိကကဖြစ်ပြီးတော့ပရိသတ်တို့ရဲ့အိမ်မက်ဆိုးဆိုလည်းဟုတ်ပါတယ်ရှူပယ်ငှက်တွေဟာကျန်းကျင်တဲ့မိုးဆိုးတွေဖြစ်ပြီးတော့တောင်အမေရိကမှာနေထိုင်တဲ့တိရစ္ဆာန်တွေကိုနေလို့မရတဲ့အထိဖြစ်စေခဲ့ပါတယ်။ဒါကြောင့်လူသက်ငှက်လို့တော့မှတင်စားကြတဲ့အထိပါပဲ။ဘာလို့မှန်းမသိပေမဲ့ဒီငှက်တွေဟာအင်မတန်ရှက်တက်ကြပါတယ်။ဒါကြောင့်ပဲသိပ္ပံပညာရှင်တွေကဒီငှက်အကြောင်းသိမသိကြပါဘူး။သူတို့သိတဲ့အရာကဒီငှက်ဟာကမ္ဘာကျောက်ဆရာအကောင်းဆုံးဆိုတဲ့ငှက်ပွဲကိုဘလို့ရခဲ့တဲ့လဲဆိုတာပါပဲ။သိပ္ပံပညာရှင်တွေဟာရှူးဘွေရဲ့အတိုက်ကိုရှာတွေ့ချိန်မှာဒီငှက်ဟာလေတခြားငှက်တွေလိုပဲဥနှလုံးဥရေဆိုတာကိုသိခဲ့ရပါတယ်။ဒါပေမဲ့ဥနှလုံးဟာတပြိုင်တည်းပေါက်တာတော့မဟုတ်ပါဘူး။ဒါကြောင့်အရင်ပေါက်တဲ့တကောင်ဟာတိတိတသာပူကြီးပါတယ်။ဒါအပြင်အကောင်ကြီးရဲ့ငှက်ကိုမိဘတွေကလည်းပူပြီးတော့ညံ့နေတာပြီးပါတယ်။နောက်ဆုံးမှာတော့အကောင်သေးတဲ့ငှက်ဟာအနိုင်ကျစ်ခံရပြီးတော့အတိုက်ကနေမောင်းချခံရကနေပူထဲမှာတည်သွားတဲ့အထိပ်ပါပဲ။နမယ်ဆိုးနဲ့တန်တဲ့ငှက်ပါပဲ။နံပါတ်၁စပစ်ကြက်တူရီပေးကြက်တူရီဟာဒီနေ့တင်ဆက်ပေးတဲ့အထက်မှာမျိုးတွန်းဖို့အနည်းငယ်ရှိဆုံးမျိုးစိတ်ပါဒီကြက်တူရီကိုနောက်ဆုံးတွေ့ခဲ့ရတာက2009တုန်းကပါဒါကြောင့်ဒီမျိုးစိတ်တွေဟာတော်ရိုင်းထဲမှာမျိုးတွန်းသွားပြီလို့သိပ္ပံပညာရှင်တွေကယူဆကြပါတယ်ဒါပေမဲ့2020မှာတော့မျိုးဖောက်ထားတဲ့ဒီငှက်မျိုးစိတ်52ကောင်ကိုဘရာဇီးတစ်တော်တွေပြန်လွှတ်ပေးခဲ့ပါတယ်ပြန်လည်ရှင်သန်ဖို့အခွင့်အရေးဖန်တီးပေးခဲ့ကြပါတယ်ဒီကြက်တူရီတွေကျက်စားတဲ့နေရာဟာအင်မတန်ကြီးမြောင်ပါတယ်ဒီငှက်တွေဟာသူတို့တွေအတိုင်းလှုပ်လို့ရအောင်ကြီးတဲ့သိပ္ပံကြီးတွေမှာအခေါင်းရှိမှသာနေကြပါတယ်ဒီပင်တွေကိုဘရာဇီးမြေပေးကတစ်တော်တွေမှာသာတွေ့ရနိုင်တာပါဒီပင်တွေဟာလည်း1950တုန်းကတစ်ပင်ခုတ်တောင်တွေကြောင့်အများကြီးပြုံးတည်သွားခဲ့ပါတယ်အာဖရိကခေလာဗီပြားတွေနဲ့ဒီကြက်တူရီတွေဟာအခုဆိုရင်တော့အတိုက်ဆောက်ဖို့အပင်လုနေရပါပြီတနေ့မှာစနစ်တကျဂရုစိုက်မွေးမြူထားတဲ့စပစ်ကြက်တူရီတွေကိုလည်းတော်ရဲပြန်လို့ပေးနိုင်မှာပါဒီလိုရှားပါးတဲ့ငှက်မျိုးစိတ်အတွက်အရေးကြီးတဲ့ကြက်စားရတော်ကိုပြန်လည်ထင်ထင်ပြည့်တဲ့အချိန်ထိပ်ပေါ့ကျမတို့ရေကြံခဲ့တဲ့တောင်အမေရိကနဲ့မြန်မာနိုင်ငံကတခြားရှားပါးတရိစ္ဆာန်မျိုးစိတ်တွေရောရှိသေးလားခွန်မမရေးသွားခဲ့ကြပါအောင်ဒီလိုမျိုးဗီဒီယိုတွေအမြဲကြည့်လို့ရအောင်လို့ channel ကို subscribe လုပ်ပြီးတော့ notification bell လေးကိုနှိပ်သွားပေးကြပါအောင်နော်ကြည့်လို့ကောင်းမယ်လို့လည်းညွှန်လင်းပါတယ်ရှင့်ကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုတွေမှာပြန်ဆောင်ကြပါမယ်ကျမကတော့ The Mon Channel ရဲ့အစီအစဉ်တင်ဆက်သူတန်းနာပါရှင့်